baby little. Ma bien mane. Ma bien no. Dinia sabio. Sa sa lo paro. All Asian thing a bure, self study, ne patate, exam, test day. Araria, manai bioye. Eddie ten a chain or ale, jaune winnie a chain molo. Ale bioge bure, idiari, a janyania. Kubaku. Beta beta, they beat yaw de lumkanzageo. Dame, ale aguleshi maro, the time to la la con puene, the communication media online course go, join yamolo, ale jauna bjabjawabi. Jauna bjabjaware, so re kajaro, ale a good. ဒီ video မှာပေးတဲ့ self study tips တွေကအရင်တက်ပို့ပြီးတော့ထိရောက်ပြီးတော့အသုံးဝင်ပါလိမ့်မယ်အသက် 29 နှစ်မှာတည်လာရတဲ့ self study နဲ့ပတ်သက်တဲ့လေးလာနေတွေကအသက်ငယ်ငယ်တုန်းကတည်ခဲ့ရတဲ့ tips တွေနဲ့တူချင်မှတူပါလိမ့်မယ်ဒီ video အဆုံးထိကြည့်ပြီးသွားပြီဆိုရင်အသက် 29 နှစ် learner တယောက်ရဲ့စာလေးလာနေတဲ့အတွေ့အကြုံတွေကိုကြိုပြီးတော့တည်သွားပါလိမ့်မယ် အရင်ဆုံး အလဲ အခု ဘာတွေ လက်ရှိ လေးလာနေ လဲ ဆိုတဲ့ ဟာ လေး တွေ ကို list လေး နဲ့ ပြပြ ပေးမယ် နံပါတ် 1 ကတော့ အလဲ ခုန ပြောသလို communication media course ကို အလဲ join နေ နောက် နံပါတ် 2 အနေနဲ့တော့ အလဲ ဒီ coaching class ဆိုတဲ့ ဟာ လေး ကို join နေတယ် နောက် နံပါတ် 3 ကတော့ အလဲ time စာ လုပ်နေတယ် နံပါတ် 4 အနေနဲ့တော့ အလဲ english စာ လုပ်နေရေ ပေါ့ နော် ပြောမှာ ဆို အလဲ 4 ခု အခု လက်ရှိ လေးလာနေရ ပေါ့ ပထမ ဆုံး အလဲ ကြိုပြီး တော့ ပြော ထား ခြင်း တာက အလဲ လေးလာ သမ्या ဟာ တွေ က အလဲ စိတ် ဝင်စား လို့ လုပ်နေရ ဟာ တွေ ပဲ အဲ့တော့ အလဲ တော့ က မလုပ် ခင် တာ ပြင် တာ လုပ်လိုက် ပြီ ဆိုရင် စိတ်ပါသွားပြီးတော့စိတ်ဝင်စားသွားရောအဲ့တော့ပထမဆုံး self study tips အနေနဲ့ကြည့်ရသူတွေအလေအကြံပေးချင်တာကပူလေးလာနေတဲ့ဟာကိုစိတ်ဝင်စားစရာအကောင်းအောင်ဖန်တီးဖို့လိုတယ်ကိုကြက်နေတဲ့အကြောင်းအရာလေးတွေကိုကိုဝါသနာပါတဲ့အကြောင်းအရာလေးနဲ့ဆက်ဆက်ပြီးတော့လုပ်နောက်တစ်ချက်ကတော့အကြံပေးချက်ဆိုတာထက် reminder လာလို့ပြောလို့ရတယ်အဲ့ဒါစာဆိုတာမလုပ်ရင်မပြီးပါဘူးအဲ့ဒါတော့အကုန်လုံးသိပါတယ်အဲ့စကားတော့ဒါပေမဲ့အဲ့လိုလုပ်လို့မရအောင်တော့အိတ်ဇမ်တိတ်ဆိုတာကိုယ့်စီကိုရောက်လာမှာပဲအဲ့တော့ကို့အနေနဲ့ပေါ့ပါပါလေးနဲ့စာမွေးမတိုင်ခင် အမကောင်းကောင်းနဲ့ကိုယ့်ဟာကိုဂုံယူပြီးတော့နေချင်လားအဲ့ဒါကြီးကိုယ့်မှာရွေးချယ်ခွင့်ရှိရယ်အဲ့လိုတော့ဒီအသက် ပါမမဟုတ်တော့အသေးလေးဖြစ်သွားတယ်ကိုကအခုအချိန်အသက်ငယ်ငယ်လေးရှိသေးတယ်ဆိုရင်ကိုရဲ့အသက်ငယ်ရွယ်တဲ့အချိန်မှာဘာအပူအပင်မှသိမ့်မများတဲ့အချိန်မှာစာကြက်မယ်ဆိုရင်တော့အဲ့ဒီအချိန်ကအကောင်းဆုံးအချိန်ပါပဲတော်တော်များများကစာကြက်ဖို့ပြင်တတ်ကြတယ်အချိန်ဆွဲတတ်ကြရပေါ့နော်အဲ့လိုသူတွေပါတယ်ထင်တယ်နော်ပါမှာပါအဲ့လိုပါတဲ့သူတွေအတွက်အလဲမိကုန်တစ်ခုမေးချင်တယ်အဲ့ဒီမိကုန
င်းမြင်စိတ်များတဲ့သူကအလေးဥပမာပြောရမယ်ဆိုရင် online နဲ့အမြဲတမ်းစကားပြောနေကြ YouTuber မောင်လေးတယောက်ရှိရဲ့တချို့ရေဆိုရင်တင်းရင်တီလောက်တယ်ပိုင် sharing ဆိုတဲ့ YouTube channel ရမောင်လေးသူနဲ့ online နဲ့ပြောရဲဆိုရင်အလေးကတခုကိုအပြတ်တဘောပြောလိုက်တယ်ဆိုရင် तू က account ဘက်ကနေသူ့ရဲ့အတွေးလေးကိုလှည့်လိုက်တတ်တယ်အဲ့တော့ account မြင်စိတ်ညာတဲ့သူတွေအတွက်အလည်းအရင်ပြောပြပေးမယ်အကောင့်မြင်စိများတတ်တဲ့သူတွေအနေနဲ့ဘလို့လက်တွေးတင်နေဆိုတော့ဒီစာကြက်တာနဲ့ပတ်သက်ရင် negative feeling ပေါ့နော်အဲ့ negative feeling ထက်ကောင်းတဲ့ဘက်ကိုပို့ပြီးတွေးလို့ရတယ်များသောအားဖြင့်အလစ်တော်စာကြက်တယ်ဆိုရင်အော်ငါစာကြက်ပြီးရင်တော့ခေါင်းလေးရှုပ်သွားတော့မှာပဲငါအချိန်တွေဒီမှာပဲပြရတော့မယ်စိုးမြင်စိဘက်ကိုသွားရပေါ့နော်အမေအကောင့်မြင်စိများတဲ့သူတွေအနေနဲ့အဲ့လိုမတွေးတော့ပဲနဲ့ငါဒီစာကြက်ပြီးသွားရင်ငါလုတ်ချင်တာလုတ်လို့ရပြီငါအမတ်ကောင်းလာတော့မှာငါအရင်ထက်သူများတွေထက်ငါပြိုင်နေတဲ့သူထံကပို့ပြီးတော်လာတော့မှအဲ့လိုမျိုးအကောင့်မြင်စိဘက်ကိုပို့ပြီးတော့တွေးကြည့်အဲ့ဒါဆိုရင်အလစ်တော့စာချက်ခါနေဆိုရင်အချိန်ဆွဲတဲ့စိတ်တွေကပျောက်သွားလိမ့်မယ်။နောက်အဆိုးမြင်စိများတဲ့သူတွေလာပြီးအဲ့ဒါတော်တော်အလစ် expect ပဲ။အဆိုးမြင်စိများတဲ့သူတွေကဘလို့တွေးစီခြင်းလဲဆိုတော့ဒီအဆိုးမြင်စိကိုကကောင်းတဲ့ဘက်ကနေအသုံးချလိုက်။ဘလို့အသုံးချမလဲဆိုတော့ကိုမစာချက်စရာရှိရဲ့ဒါပေမဲ့မလုတ်ချင်ဘူးအချိန်ဆွဲတယ်ပြင်းလာပြီဆိုရင်ဘလို့တွေးစီခြင်းလဲဆိုတော့ငါဒီစာကိုမချက်ဘူးဆိုရင်ငါရဲ့မိဘတွေရှိငါရဲ့တငယ်ချင်းတွေရှိမှငါအဆက်ကွဲရမယ်။ငါအမတ်တွေပို့ပြီးတော့နေမယ်။ငါစာမွေးနီးပြီဆိုရင်လည်းစိတ်ပူပြီးကြရတော့မယ်။အဲ့လိုတွေတွေးအဲ့လို့ဆိုရင်အခုဒီ online course media course ကိုဘလို့ join နေရလဲဆိုတော့အင်္ဂလိပ်လိုပဲပြောရတယ်။အဲ့တော့
အလေးရဲ့အဆုံးမြင်စိတ်ကဘာလဲဆိုတော့သူတို့နဲ့ပြောတဲ့အချိန်မပြောနိုင်ခဲ့တဲ့အတိုင်းအလေးအရှက်မကွေးခြင်းကြံခဲ့မှာဆိုတဲ့အဆုံးမြင်စိတ်နဲ့ကိုယ့်ဘက်ကိုပို့ပြီးရဖိအားပေးဖြစ်တယ်ပေါ့နော်အကောင်းမြင်စိတ်များတဲ့သူကအကောင်းမြင်စိတ်ပြင်နေတဲ့အဆုံးမြင်စိတ်များတဲ့သူကအဆုံးမြင်စိတ်များတဲ့ feeling လေးကိုထည့်ပြီးရကိုယ်တတွန်းအနေနဲ့အသုံးချလို့ရပါတယ်ခုနအလေးပြောခဲ့ပေါ့နော်အလေးအခုတက်နေတဲ့အဒီ media course ကအင်္ဂလိပ်လိုသင်ရတာဆိုတော့အလေးကတချို့ရအင်္ဂလိပ်စာအရင်ရရလို့ထင်နေလောက်တယ်အဲပြောပြပေးမယ်နော်အင်္ဂလိပ်စာနဲ့ပတ်သက်အဲ့ဒီ course ကဗုဒ္ဓဦးနေတိုင်း Zoom meeting အင်္ဂလိပ်လိုပြောပြီးတော့သူတို့နဲ့ discussion လုပ်ရပါတော့အဲ့မှာလည်းမမရဲ့ပထမဆုံးအပတ်မှာဘာမှမပြောနိုင်ဘူးခေါင်းထဲမှာအင်္ဂလိပ်လိုတွေကသိနေတယ်ဒါပေမဲ့ပါးစပ်ကဘာမှမထွက်ပါဘူးပေါ့နော်အဲ့ဒီပထမ first week မှာဆိုရင်လည်းကိုယ့်ဘက်ကိုတော်တော်လေးကိုအားမရတဲ့စိတ်နဲ့တော်တော်စိတ်တက်ကြရပါတယ် on the popular people in my opinion influencers they go for authentic content for example if you follow celebrity they don't trust that much but if you follow social media influencer we tend to believe them a lot နောက်ပိုင်းမှာမအောင်ငါအင်္ဂလိပ်စာကိုတိကျပြန်လုပ်ဖို့လိုတယ်ဆိုပြီးတော့သဘောပေါက်သွားတယ်ပေါ့နော်အဲ့တော့အလဲဆုံးပြတ်ချက်တစ်ခု investment တစ်ခုအနေနဲ့မလုပ်ထားလဲဆိုတော့အလဲအရင်ကလည်းပြောခဲ့ပူတယ်ဆာယာအပ်မှာအင်္ဂလိပ်စာအသင်တန်းအလဲပြန်အပ်ထားပါတယ်ဆာယာအပ်မှာကအတန်းတန်းကိုစအပ်လိုက်တာနဲ့ elementary intermediate upper intermediate advanced level အကုန်လုံးကိုလေ့လာလို့ရတယ်သူကသင်ခန်းစာ unit တစ်ခုပြီးတိုင်းမှာလဲကိုလေ့လာခဲ့တဲ့ဟာကိုပြန်မှတ်မိအောင်ဆိုပြီးတော့ exercise တွေအများအားဖြင့်လုပ်ပေးရတယ်သူက speaking အားနဲ့လို့ speaking class ကိုစ join နေထားပါတော့ဒီ speaking class ကို join ပြီးွားပြီးဆိုရင်လဲကိုယ့်ရဲ့ subscription ကာလမကုန်သေးသေးရဲ့တခြား extra course တွေအကုန်လုံးကိုလိုက်ပြီးတော့ join လို့ရပါတယ်စာသင်ပေးတဲ့ဆရာမတွေနဲ့ဓာတ်ရိုက်စကားပြောမိကုန်နေမိလို့ရအောင်ကြောင်းသားအချင်းချင်း speaking လေ့ကျင့်လို့ရအောင်လေဒီ Sayan app မှာအပတ်တိုင်းနှိပါ Zoom class တွေရှိပါတယ်ဒီ application မှာ already တည်ထားမိသလား native speaker ဆရာတွေနဲ့သင်ပေးတဲ့အတန်းတွေ live class တွေလည်းရှိပါတယ်နောက်သင်ခန်းစာတွေအပြင်နောက်ထပ်ထူးထူးခြားခြားပါသေးတာကကိုယ့်ရဲ့ vocabulary ကိုလေ့ကျင့်လို့ရအောင် micro lesson video အတိုလေးတွေနဲ့ကိုယ့်ရဲ့အင်္ဂလိပ်စာကိုခဏတစ်ပြုတ်လေ့လာလို့ရအောင်ဒီ TikTok video ပုံစံ short feature ဆိုတာလည်းပါပါသေးတယ်အင်္ဂလိပ်စာကတော့သိတဲ့အတိုင်းပဲအခုနောက်ပိုင်းလေ့လာစရာ platform တွေကအစုံပဲဆိုတော့ကိုယ့်အနေနဲ့ပိုဆန်းဆန်းဒီဆန်းဆန်းလေးလာတာထက်ဒီလို application တစ်ခုတနေရာတည်းမှာပဲလေးလာလို့ရတဲ့ဟာမျိုးဆိုရင်တော့ကိုယ့်အတွက်အာရုံမများတော့ဘဲနဲ့အချိန်တိုအတွင်းမှာကိုယ့်အင်္ဂလိပ်စာကတခြားသူထက်ပိုပြီးတော့မြန်မြန်ဆန်ဆန်ကျွမ်းကျင်နိုင်ပါတယ်။ Saya application နဲ့လေးလာတဲ့သူတွေအတွက်တင်းကောင်းကတော့အခုလက်ရှိ Saya app မှာ discount လည်းရှိပါသေးတယ်။အဲ့လည်းအခုပြထားတဲ့ကုတ်ကိုသုံးပြီးတော့ Saya app မှာအခုအတန်းသွားအပ်မယ်ဆိုရင် up to 30% discount ရှိပါတယ်။ဒီ Saya application ကို online TV ကိုကြည့်ပြီးမှသိတယ်။စပြီးတော့သုံးမဲ့သူတွေအနေနဲ့လည်းကိုယ့်ရဲ့အင်္ဂလိပ်စာ level မသိသေးဘူးဆိုရင်ဒီ Saya application မှာပဲအင်္ဂလိပ်စာ level test အခမဲ့ဖြည့်လို့ရပါသေးတယ်။ discount promotion ကလာတလပဲရှိရမို့လို့ဒီ discount ရှိတုန်းမှာအလည်းလည်းအတန်းအပ်ထားတာဆိုတော့ online နဲ့တူတူအင်္ဂလိပ်စာလေ့လာရအောင်နော်အခုဆိုရင်ခေရမဲ့စာမေးပွဲပုံစံတွေကလည်းအမျိုးမျိုးပဲ SAT GD IELTS အများကြီးရှိရပါတော့အဲ့တော့ကို့အတွက်ကြက်စရာစားတဲ့အရင်များလို့ overwhelm ဖြစ်တာပေါ့နော် feeling overwhelm ဆိုတာကအလုပ်တွေပြီးပြီး stress တွေများတာပေါ့အဲ့ဒါမျိုးကြီးဖြစ်နိုင်တယ်စာမလုပ်ချင်တော့ဘဲနဲ့အချိန်ဆွဲနေရပြင်းနေရဖြစ်နိုင်တယ်အဲ့လိုမျိုးသူတွေအတွက်အော်လေအကြံပေးချင်တာက brain dump လုပ်ပေး brain dump လုပ်တယ်ဆိုတာကမြန်မာလိုဘာပြောရလဲဆိုတော့ကို့မှာလုပ်စရာရှိရတဲ့အကုန်လုံးကိုစာအုပ်တုပ်တွေမှာ list လုပ်ပြီးခြာရည်တာအဲ့လို list လုပ်ပြီးခြာရည်ပြီးရင်ဘယ်ဟာကိုဘယ်နေ့မှလုပ်မယ်ဘယ်ဟာအရေးကြီးတယ်ဘယ်ဟာတော့အရင်ဆုံးလုပ်မယ်ဒီနေ့မှတော့ဘာလုပ်မယ်အဲ့လိုမျိုးတွေလုပ်ပေးနောက်အလက်ကစာလုပ်တယ်ဆိုရင်အမြဲတမ်းတိုင်မာပေးပြီးတော့စာကြတ်တက်တယ်တိုင်မာထားပါတော့တိုင်မာ15မိနစ်ပေးထားရဆိုရင်အလက်က15မိနစ်ပြေးဖို့နီးလာလေအလက်အတွက်အော်ငါဒီတိုင်မာပြေးတော့မယ်ဆိုရင်စာလုပ်ရင်လည်းပန်းနဲ့ပြစ်လာလေဇောချွေးဇောချွေးပြန်လာလေပေါ့နော်အဲ့တော့အလစ်အတွက်ပို့ပြီးတော့စာလုပ်ဖို့အတွက်ကိုပေါ့ကို challenge ခေါ်တလို့ဖြစ်တယ်ဟိုတချို့ကြတော့ရှိရပေါ့နော်တချို့ចောင်းသူចောင်းသားတွေစာလေးလာနေတဲ့သူတွေအခက်ခဲရပါလဲဆိုတော့ကို့အနေနဲ့တိုက်တွေပဲတော့ခြားထားတယ်ဒါပေမဲ့အဲ့လို့ခြားထားတဲ့တိုက်တွေပဲအတိုင်းဘယ်တော့မှမလုပ်ဖြစ်ဘူးမဖြစ်လာဘူးအချိန်ဆွေးနေရဆိုတော့ပြဿနာကြီးရှိလာရပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးအလစ် ChatGPT ကိုမေးလိုက်တဲ့အချိန်ကျတော့ तू ကဘာတွေလုပ်လို့ရလဲဆိုပြီးတော့ तू ခြေအဖြေကြီးကြလိုက်ပေါ့အဲ့မှာဘာလုပ်ခိုင်းလဲဆိုရင်တော့ happy link လုပ်ခိုင်းတယ် happy link ဆိုတာကအဲ့ဒါလေမြန်မာလိုပဲပြောမယ်နော်အလေးအကျင့်ကိုချိတ်ခိုင်းတယ်အဲ့လိုအလေးအကျင့်ဘယ်လိုချိတ်ခိုင်းမလဲဆိုတော့ဥမာအဖြစ်ကိုယ်အနေနဲ့မနဲ့သွားတိုက်ပြီးွားရင်ဘာလုပ်မယ်ဆိုပြီးတော့ကိုယ့်ရဲ့လုံနေကြအလေးအကျင့်တစ်ခုနဲ့မလုံရသေးရဲ့အလေးအကျင့်အသက်ကိုပေါင်းပြီးတော့ link လုပ်တဲ့အခါကျရင်လည်းပို့ပြီးတော့လုပ်ဖြစ်တယ်နောက်ဆုံး self study tips အနေနဲ့တော့စာကြက်တာအပြင်တခြားအရာတွေမှာပါအသုံးချလို့ရတဲ့အချက်အဲ့ဒါက live in the moment မှာအလေးကစာကြက်နည်းတွေကို share ပေးနေလို့ကြည့်ရတော့အချိန်တိုင်းစာကြက်နေရမယ်လို့ဆိုလိုတာမဟုတ်ဘူး။အော်လေကြည့်ခဲ့ဘူးတဲ့အရင်က YouTube video မှာသူကဘာပြောထားလဲဆိုတော့
Time spent well is time well spent. အလုပ်ကြိုးစားမဲ့အချိန်အလုပ်ကြိုးစားနားပြီးတော့ပျော်ရမဲ့အချိန်ဆိုရင်အပြည့်ဝပျော်ကိုအပြင်ရောက်နေတဲ့အချိန်ကြက်စရာစာတွေတွေးနေလို့ဘာမှမထူပါဘူးစာလည်းမရပါဘူးစာကျက်နေတဲ့အချိန်အပြင်သွားမဲ့ဟာတွေကိုစားမဲ့ဟာတွေတွေးနေလို့ကိုစားဖို့မရပါဘူးစာကျက်စရာရှိတဲ့အချိန်မှာ 100% အာရုံအပြည့်ဆိုင်ပြီး5မိနစ်ဆို5မိနစ်10မိနစ်ဆို10မိနစ်အပြည့်ဝဒီတစ်ခုထဲမှာပဲအာရုံဆိုင်ပြီးကြက်ဒီဗီဒီယိုအဆုံးနီးကြည့်ပြတာအလောင်းကျေးဇူးများတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်ပြီးတော့တွေ့မယ်အလဲဒီဗီဒီယိုပုံစံမျိုးရှေ့လျှောက်ကြည့်ကြတယ်ဆိုရင်လည်းအလဲရဲ့ YouTube Channel Facebook Page ကို Follow Subscribe လုပ်ထားဖို့မမေ့ပါနဲ့ Okay လုံးနော်မလုံးရိုက်ပါနော်